ဒီလိုဒီလိုစူပရာစကြည့်တဲ့အချိန်မှာမခင်ရောပါဆိုလို့ရှိရင်လည်းဒီဒီလိုအင်တာနက်မှာဆို miss internet လေးရတယ်ပြီးတော့ဒီ top ထဲလည်းဝင်နေဆိုတော့ဒီအတွက်လည်းဟိုဘယ်လိုပြောမလဲအဲ့တုန်းကကိုကတခါမှပြိုင်မယ်ဆိုတဲ့စိတ်လည်းမရှိသေးဘူးဒါပေမဲ့ကိုယ့်ရဲ့ senior တွေကအရင်စမမလည်းအရင်လာကြတယ်အဲ့တုန်းကလှတဲ့မိန်းကလေးတွေပဲပြန်ရရမယ်လို့ထင်ခဲ့ရပါတော့နော်အခုကိုယ်လည်းရောက်လာပြီကိုကလည်းဒီပြိုင်ပွဲမှာပြန်ရမယ်ဆိုတော့အရင်လည်းရင်လည်းကုန်တယ်တာဝန်လည်းကြီးသလိုကိုယ်တာဝန်ကိုချိန်ပြောင်းအောင်လို့အကောင်းဆုံးလုပ်မယ်လို့တော့စဉ်းစားထားပါတယ်ဟုတ်ဒီအရင်လဲရင်ခုန်နေနောက်ပြီးတော့အဲကိုကိုပေါ့နော်အဲဒီပြိုင်ပွဲမှာလော်တီလုံးနိုင်မလဲဆိုတာလဲ challenge ခေါ်ထားတဲ့အတွက်ကြောင့်မလို့အရန်ကိုကြော်လဲကြော်တယ် ready လဲဖြစ်နေပါပြီဟာဟုတ်ကဲ့အာဒီတော့ပေါ့နော်ပြိုင်ပွဲတစ်ပွဲပြိုင်မယ်ဆိုလို့ရှိရင်တော့အရာအားလုံးကိုပြင်ဆင်ရတယ်ပေါ့နော်ကိုကိုစိတ်ကိုအမြင့်ဆုံးတင်ထားမှပြိုင်ပွဲမှာအဲရလက်ကအကောင်းဆုံးရမယ်လို့ထင်နေတော့ကြောင့်မလို့ဒီကတော့ 100% တော့ready ပြအောင်ထားပါတယ်ဟုတ်ကဲ့ရရင်ရေကုန်းနဲ့ဆိုတော့ဒီလာတွေ့ရဒီရဲ့ fan တွေကြောက်ရဲ့နောက်ပြီးတော့ဒီရဲ့မိသားစုဝင်တွေရဲ့နောက်ချစ်ပေးကြတဲ့ဒီအမှုပညာမောင်နှမတွေအကုန်လုံးကိုတွေ့ရတော့အရန်ပျော်ပြီးတော့မူတော်ငိုချင်တယ်ပေါ့နော်တင်လမ်းတတာတစ်ခါမှအမျိုးခီးတော့မယ်ဆိုလို့ရှိရင်ဘယ်သူမှလိုင်းပို့ကြတာလို့ဆိုတော့အခုကအရန်ပျော်နေပါတယ်ဟုတ်အခုကတော့ဒီတက်ခက်အရင်တော့မယ်ပေါ့နော်နောက်တစ်ပတ်ကြရင်နော်တက်ဥပမာ Mr. Supranational ကသူကနောက်တစ်ပတ်မှလိုက်လာမှာဆိုတော့အရင်ဆုံးတော့ရေချိုပြီးတော့ ready လုပ်ထားတာပေါ့ဟုတ်သူတို့ကအရန်ဟိုအတကယ်အရန်ပြောတယ်အရန်လည်းအားတက်တယ်ပေါ့နော်ဒီဖန်တွေကြောက်ဒီပို့ပြီးတော့စူးစမ်းချင်စိတ်လည်းပို့ပြီးရှိလာတယ်နောက်ပြီးတော့မိုတီလည်းအရန်ရရတယ်ဒီမနေ့နိုးလာတိုင်းလည်းဒီဖန်တွေကြောက်ဒီပို့ပြီးစူးစမ်းမယ်ဆိုတဲ့စိတ်ကိုအမြဲပြည့်ထင်နေတာလေ MNE ကကျတော့ဒီအချိန်မှာဆိုရင်ကဗာလေးရိုက်ထားတယ် MNE ကဗာစတာလေးပေါ့နော်အဲပြီးတော့ဒီဗီဇာသွားတာပေါ့၃ခါလောက်သွားလိုက်ရသွားတဲ့အချိန်မှာလည်းတောက်လျှောက် MNE ကဒီကိုစပွန်ဆာပေးထားတယ်အခုဒီပိုလန်ခီးစင်မှာလည်းဒီအမန်နီကနေစူးစမ်းတာဆက်ပေးထားတဲ့အတွက်ကြောင့်အရန်ကိုကျေးဇူးလည်းအရန်တင်တယ်နောက်ပြီးတော့ဟိုပို့ပြီးတော့လည်း proud ဖြစ်တာပေါ့ဟုတ်ပြန်ပြောတော့ဆိုရင်တော့ဒီရဲ့အားနိုင်ချက်တွေကိုအသက်နိုင်ဆုံးစ조사ပြီးပြင်ဆင်ပြီးတော့ပေါ့နော်အဲဒီလုံနိုင်တဲ့အရာကိုအကောင်းဆုံးလုပ်သွားမယ်လို့ဒီပြင်ဆင်ထားပါတယ်ဟုတ်ကဲ့ဟုတ်အဲဒီတို့အရှိမပေါ့နော် Miss Supranational ဆိုလို့ရှိရင်အရှိမ Senior တွေအကုန်လုံးကလည်း placement တွေကအကြီးကြီးရခဲ့ကြတယ်ပေါ့နော်အဲ့တော့ကိုယ့်အတွက်မှာဆိုလို့ရှိရင်ကိုရောဒီနေရာကိုရောက်ပါမလားဆိုတော့တာဝန်ကြီးရောတော့ဒီရဲ့ပခုံးပေါ်မှာတော့ရှိတယ်ဒါပေမဲ့ဒီတစ်ခေါက်မှာကျတော့ Supra Miss Supranational မှာ challenge တွေအများကြီးပဲအဲ့ challenge တွေအကုန်လုံးကိုဒီအား site ထုတ်ပြီးတော့ပြင်ထားတယ်နောက်ပြီးတော့ဒီလို talent တို့ဒီ national costume တို့အကုန်လုံးဒီပြင်ထားရပေါ့နော် talent ဆိုလို့ရှိရင်လည်းဒီရဲ့ plan တွေလုံးဝလည်းမသိသေးဘူးဒီမှမသိသေးဘူးဒါပေမဲ့ဒီအရန်ပြင်ထားတဲ့အတွက်ကြောင့်မို့ဒီကိုစောင့်မျှော်ပေးပါအောင်လို့ပြောချင်ပါတယ်ဟုတ်ဒီလို supra စကြည့်တဲ့အချိန်မှာ marketing ဟောဆိုလို့ရှိရင်လည်းဒီလို internet မှာဆို miss internet လေးရတယ်ပြီးတော့ဒီ top ထဲလည်းဝင်နေဆိုတော့ဒီအတွက်လည်းဟိုဘယ်လိုပြောမလဲအဲ့တုန်းကကိုကတခါမှပြိုင်မယ်ဆိုတဲ့စိတ်လည်းမရှိသေးဘူးဒါပေမဲ့ကိုယ့်ရဲ့ senior တွေကအရန်စမမလည်းအရန်လာကြတယ်အဲ့တုန်းကလှတဲ့မိန်းကလေးတွေပဲပြန်ရရမယ်လို့ထင်ခဲ့ရပါတော့အခုကိုယ်လည်းရောက်လာပြီကိုကလည်းဒီပြိုင်ပွဲမှာပြန်ရမယ်ဆိုတော့အရန်လည်းရင်လည်းကုန်တယ်တာဝန်လည်းကြီးသလိုကိုယ်တာဝန်ကိုချိန်ပြောင်းအောင်လို့အကောင်းဆုံးလုပ်မယ်လို့တော့စဉ်းစားထားပါတယ်ဟုတ်အဲ့တော့7တန်းလောက်ပဲရှိမယ်ထင်တယ်ဟုတ်ကဲ့ဟုတ်အာဒီအခုမတော်ခင်မှာဆိုလို့ရှိရင်ဒီ challenge ပေါ့နော်အဲ challenge ဆိုလို့ရှိရင်ဒီ Miss Influencer Instagram challenge မှာဒီ semi finals trust 12 finalists မှာဒီတယောက်ပါဝင်နေဝင်ခဲ့ရတယ်ပေါ့နော်အဲ့ဒါကလည်းဒီရဲ့ fan တွေကြောက်ပဲပေါ့နော်အားလုံးကနေမေးညမေး comment ပေးကြတယ် like ပေးကြတယ် share လုပ်ပေးကြတယ်ပေါ့နော်ဒီစချင်တော့ဒီကိုပေါ့နော်ဒီတော့ပြင်နေအချိန်မှာဒီကိုအားပေးပါမလားပေါ့နော်အဲဒီကိုချစ်ပေးပါမလားပေါ့ဆိုပြီးတော့အရန်စိုးရင်ခဲ့ဘူးတယ်ဆိုတော့ဒီစ조사တာလည်းမမြင်ပါလဲအရန်ကြောက်တယ်ဒါပေမဲ့အဲ့လိုမျိုးဒီလိုဗုဒ္ဓင်းနေစလာတဲ့အချိန်မှာဒီကိုအရန်အားပေးကြတယ်အရန်လုပ်ပေးတာလည်းမြင်တဲ့အချိန်မှာအရန်အားတတ်တယ်အဲ့တော့ကိုကပို့ပြီးတော့စ조사မှဒီရဲ့ fan တွေလည်းမျက်နှာပန်းကိုရမယ်မျက်နှာကိုပွင့်မယ်ပေါ့နော်ကိုသူတို့ရဲ့သူတို့ချစ်ပေးတဲ့သူကအရန်စ조사ပြီးနေရာရလာရင်သူတို့လည်းပို့ပြီးတော့ကြွားလုံးထုတ်လို့ရအောင်ပေါ့ဆိုပြီးအဲ့ဒါနဲ့ကိုအကောင်းဆုံးလုပ်ခဲ့မယ်လို့ဂရိလဲပေးတယ်ကျိုးလဲကျိုးစားနေပါဟုတ်ကဲ့ဟုတ်အာဒီကတော့ဒီပြိုင်ပွဲမှာတောက်လျှောက်မှာကျတော့ဒီဖုန်းတော်တိတ်တော့မကြည့်ဖြစ်ဘူးဆိုတော့ဒီတောက်လျှောက်ကသူတို့ပေးတဲ့ challenge တွေအကုန်လုံးကပြည့်နေတာဆိုတော့လေဖုန်းတော်လျှောက်မကြည့်ဖြစ်တဲ့အချိန်မှာတကယ်လို့ဒီကြည့်လိုက်လို့ရှိရင်ဒီစိတ်အရင်ညစ်သွားမှာစိတ်သက်ကြွားမှာပြိုင်ပွဲမှာမလုပ်နိုင်မှာဆိုလို့ဒီရဲ့ team ကပေါ့နော်အဲ့လိုမျိုးအဲတချို့
တကယ် positive မဟုတ်တဲ့တချို့အရန်ဆိုးရွားတဲ့ hate comments တွေကိုဗန်းမဲ့လို့တော့ပြောတာပေါ့နော်ဒါပေမဲ့ဒီကတော့ဒီကိုဝေဖန်မဲ့ဒီ account ဘက်ကနေဒီကိုအားနည်းချက်လေးတွေကိုပြင်ဆင်ချင်တဲ့ဝေဖန်တဲ့အဥ္စာတွေအကုန်လက်ခံပါတယ်ဒီမြင်လဲမြင်ပါတယ်အဲ့ဒါလေးအကုန်လုံးဒီပြောင်းလဲနေပါတယ်ဟုတ်အာဒါကတော့ဒီအတွက်တော့တာဝန်ပို့ကြီးရပါပဲဆိုတော့ဒီကိုဒီ hop in မှာထည့်လိုက်တယ်ဆိုကြဲရဒီကဒီတကယ် final မှာရောဒီလုံနိုင်မလားဆိုတော့တာဝန်ကြီးတော့ရှိတယ်ပေါ့နော်ဒါပေမဲ့ဒီအကောင်ဆုံးပုံလမှာလုံးဝ experience တွေလုံးဝ enjoy လုပ်ခဲ့မယ်ဒီတက်နိုင်ဆုံးလုပ်ခဲ့မယ် hobby ရရတဲ့ကိုသူတို့မြောင်မန်းထားလို့ရရတဲ့ကိုတော့အကောင်းဆုံးတော့စူးစမ်းခဲ့မယ်ပေါ့နော်ဒါပေမဲ့အချိန်တွေကြာကြာလေးရှိသေးတယ်ဒီ stage ပေါ်မှာဆန်းလေးရှိသေးတယ်ဒါပေမဲ့အဲ့ဆန်းတဲ့အကုန်လုံးတော့ဒီအရင်မှာအရင်တော့ဖြစ်ခဲ့တဲ့အားနည်းချက်တွေကိုအကုန်လုံးပြန်ဖုံးပြီးတော့အကောင်းဆုံးစူးစမ်းခဲ့ပါမယ်ဂရုပေးပါတယ်ဟုတ်အာဘာသာစကားပိုင်းဆိုလို့ရှိရင်တော့ဒီကဒီ English စာကို fluently မပြောနိုင်ပေမဲ့ဒီ communicate ကကောင်းလုပ်နိုင်တယ်ဒါပေမဲ့ဒီက accent ကကျတော့ဒီကနေရနေလဲလာတယ်ပြီးတော့စကားကလည်းဝဲတယ်မြန်မာလိုပြောရင်တော့လုံးတယ်ပေါ့နော်အဲ့တော့ English လို့ပြောလို့ရှိရင်လည်းဒီရဲ့ accent ကတမျိုးတော့ဖြစ်တယ်ဒါပေမဲ့ဒီကတော့အဲ့ဒါကိုအားနည်းချက်လို့တော့ဒီမထင်ဘူးဒီရဲ့အဲဒီရဲ့ပုံစံပေါ့နော်ဒါဒီရဲ့ပုံစံပဲဆိုတော့ဒီ accent ကတော့ဒီမှာပြပြဆိုတခြားနိုင်ငံတွေမှာဆိုချေ Colombia မြစ်ဆိုလို့သူရဲ့ accent ဆိုတာရှိရဲ့အဲ့တော့ကိုယ့်ကိုယ်ဒါကတော့ဒီပြင်လို့လည်းရမှာမဟုတ်ပေါ့နော်ဒါပေမဲ့အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ဒီ communicate ကောင်းလုပ်နိုင်အောင်တော့ဒီအကောင်းဆုံးစူးစမ်းထားပါတယ်ဟုတ်ဟုတ်အဲဒီကိုပေါ့နော်အခုဆိုလို့ရှိရင်ဗုဒ္ဓင်မာလည်းအရန်အပေးကြရတယ်အခုဆိုလည်းအကုန်လုံးလည်းပြီးတော့ပို့ကြရတယ်ဒီကိုအရန်ချစ်ပေးကြရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အခုဒီရဲ့အားနည်းချက်တွေကိုဒီအကုန်လုံးပြင်ဆင်ပြီးတော့ဒီစင်ပေါ်မှာလည်းဒီအကောင်းဆုံးဒီပြအောင်စူးစမ်းခဲ့ပါမယ်ဒီကိုထပ်ပြီးတော့အပေးကြပါဦးအပေးမှုတွေလည်းလိုအပ်နေပါတယ်လို့ပြောချင်ပါကျေးဇူးပါအဲမလိုက်နိုင်ပြီမဲ့တောက်လျှောက်တော့ဒီဘေးနားမှာတောက်လျှောက်တော့ရှိနေရပါတော့ဒီမှာရှိနေတဲ့တောက်လျှောက်မှာလည်းကာယဝင်တော့မလိုက်နိုင်ပေမဲ့အာဒီလိုအပ်တဲ့အရာအကုန်လုံးဖြစ်နေလို့မှာပဲဟုတ်မင်းစူပရာနက်ရှင်နယ်မြန်မာတီး